မင်္ဂလာပါရှင် မတ်လ 20 ရက်နေ့ Mizzima News Hour Mizzima သတင်း အစီအစဉ် ကနေ ကြိုဆိုပါရစေ ကျမကတော့မှူပါ အခု တက်ဆက်ပေးသွားမယ့် သတင်းတွေကတော့ မြမအရေးကြီးညာချက်တွေ ထုတ်ပြန်တာထက် အရေးယူဆောင်ရွက်တာတွေ ပို့ပြီးလှုပ်ဆောင်ဖို့ နိုင်ငံတကာကို ကုလကိုယ်စားလှယ် တိုက်တွန်းတဲ့ သတင်း ဒေါက်ဆန်းစုကြည်ရဲ့နေအိမ် နေလန်တင်ရောက်ချမှု ဝယ်သူမရှိတဲ့ သတင်း စင်ကာပူတိုက်ခိုက်ခေါင်းဆောင်ကို လိမ်လည်ထွက်ဆိုမှုနဲ့ တရားစွဲတဲ့ သတင်း ဗီယက်နမ်မှာစားငွေရည်မျက်နှာပြင်မြင့်တက်မှုကြောင့်နှစ်စဉ်ဒေါ်လာ3ဘီလီယံဖို့တည်နှံဆုံးရှုံးမှုဖြစ်ပေါ်နေတဲ့သတင်းအပါအဝင်အခြားစိတ်ဝင်စားဖွယ်သတင်းတွေကိုလည်းတင်ဆက်ပေးသွားမှာပါမြမအရေးကြီးညာချက်တွေထုတ်ပြန်တာထက်အရေးယူဆောင်ရွက်တာတွေပို့ပြီးလှုပ်ဆောင်ဖို့နိုင်ငံတကာကိုကုလကိုယ်စားလှယ်တိုက်တွန်းတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီသတင်းပြေဆုံးကိုကိုရဲရင်ကတင်ဆက်ပေ
းယူဆောင်ရွက်တာကိုပဲမြန်မာပြည်သူတွေကလိုချင်တယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးအထူးတန်တမန်ကနိုင်ငံတကာကိုတိုက်တွန်းပြောကြားလိုက်ပါတယ် As the United Nations Human Rights Council to direct your attention and that of the United Nations to the crisis in Myanmar ဆွစ်ဇာလန်နိုင်ငံဂျီနီဗာမြို့မှာဖေဖော်ဝါရီ26ရက်ကနေဧပြီ4ရက်နေ့အထိကျင်းပနေတဲ့55ကြိမ်မြောက်ကုလသမဂ္ဂလူ့အခွင့်အရေးကောင်စီမှမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးအထူးတန်တမန်မစ္စတာတွန်အန်ဒရူးစ်ကဆရာနာသိမ့်ပြီးနောက်မြန်မာပြည်ကလူ့အခွင့်အရေးအခြေအနေတွေကိုတင်ပြခဲ့တာဖြစ်ပါတယ်မြန်မာပြည်ရဲ့အခြေအနေတွေဟာတစ်နေ့ထက်တစ်နေ့ပုံပိုဆိုးလာနေတာကြောင့်နိုင်ငံတကာအနေနဲ့အပျော်လျှော့ပြီးအရေးယူဆောင်ရွက်ဖို့မစ္စတာတွန်အန်ဒရူးစ်ကထောက်ပြခဲ့ပါတယ်မြန်မာအရေးဖြည့်ရှင်ဖို့ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့လုတ်ပိုင်ခွင့်တုံးပြီးအဓိကတာဝန်ယူဖြည့်ရှင်းမယ်လို့ဆိုပါတယ်။လုံခြုံရေးကောင်စီကနေမဖြည့်ရှင်းနိုင်ရင်ကုလအဖွဲ့ဝင်နိုင်ငံအားလုံးတပေါင်းတစ်စည်းတည်းစစ်ကောင်စီကိုလက်နက်ဖြတ်တောက်ရမယ်။ငွေစည်းစင်းမှုဖြတ်တောက်ရမယ်။စစ်ကောင်စီရှင်သန်ဖို့ကြိုးစားနေတဲ့တရားဝင်မှုမရအောင်လုပ်ရမယ်။တာဝန်ယူမှုတာဝန်ခံမှုရှိလာအောင်လုပ်ရပါမယ်လို့တွန်အန်ဒရူးစ်ကပြောခဲ့ပါတယ်။ The international community must undermine the junta's murderous campaign.by denying it the weapons and the money that it requires to carry on ဒါပြင်မဟာဗျူဟာကြတဲ့နီလန်းတွေနဲ့အတူအဓိကလှုပ်ဆောင်ရမယ့်အချက်တွေကိုလည်းသူကထောက်ပြခဲ့ပါတယ်စစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်နိုင်ငံတကာရာဇဝတ်မှုတရားရုံးရှိနေချုပ်ကိုမြန်မာနိုင်ငံအမှုလွှဲအပ်ရေးမြန်မာအကူပြောင်းကိုပြင်ဆင်တဲ့အနေနဲ့လူခွင့်ရေးတန်းတူညီမျှမှုနဲ့တရားမျှတမှုရှိတဲ့နိုင်ငံကိုသွားနိုင်မယ်နိုင်ငံရေးမူပေါင်းတရက်ဖန်တီးဖို့စ조사နေသူတွေကိုထောက်ခံရေးအတွက်နိုင်ငံတကာအနေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုအတိမတ်ပြုဖို့လဲမစ္စတာတွန်အန်ဒရူးစ်ကတိုက်တွန်းသွားပါတယ်။ဒါအပြင်ပြည်ပခဒေသတွေအပါအဝင်အကူအညီအများဆုံးလိုအပ်နေသူတွေစီကိုမြန်ဆန်ထိရောက်တဲ့လူသားချင်းစာနာထောက်ထားရေးအကူအညီတွေပေးနိုင်ဖို့မဟာဗျူဟာချမှတ်လှုပ်ဆောင်ရေးကိုလည်းထည့်သွင်းပြောကြားခဲ့ပါတယ်။လာဒူအမေရိကန်ပြည်ထောင်စုနယူးယောက်မြို့ကကုလသမဂ္ဂဌာနချုပ်မှကျင်းပနေတဲ့68ကြိမ်မြောက်အမျိုးသမီးတွေရဲ့အခြေအနေဆိုင်ရာကုလသမဂ္ဂကော်မရှင်အစည်းအဝေးမှာမြန်မာအမျိုးသမီးအဖွဲ့တွေကစစ်တပ်အာဏာသိမ်းပြီးနောက်မြန်မာနိုင်ငံကအမျိုးသမီးတွေရင်ဆိုင်ကြုံတွေ့နေရတဲ့လုံခြုံမှုမရှိတဲ့အခြေအနေတွေကိုကုလသမဂ္ဂကိုတင်ပြဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။စစ်တပ်အာဏာသိမ်းပြီးနောက်အမျိုးသမီးတွေရဲ့လုံခြုံရေးနဲ့ဆင်းရဲမွဲတေမှုအကြောင်းပါဝင်လက်ရှိထုတ်ပြန်လိုက်တဲ့စစ်မှုထမ်းဥပဒေတွေအကြောင်းဆွေးနွေးတင်ပြထားတယ်လို့အမျိုးသမီးရေးလှုပ်ရှားသူတွေကပြောကြားထားပါတယ်။ဒါအပြင်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းကလည်းစစ်ကောင်စီကအတင်းအကျပ်စစ်သားစုဆောင်းမှုအဆုံးသတ်ရေးအတွက်နိုင်ငံတကာကအရေးယူပေးဖို့ကုလသမဂ္ဂလုံခြုံရေးကောင်စီတကားဖွင့်ဆွေးနွေးပွဲမှာတောင်းဆိုသွားခဲ့ပါတယ်။စင်ကာပူအတိုက်ခံခေါင်းဆောင်ကိုလိမ့်လည်ထွက်ဆိုမှုနဲ့တရားစွဲရတဲ့တရင်ကိုကိုနွေဦးမောင်ကတင်ဆက်ပေးမှာပါ။ပါလီမန်ကော်မတီတစ်ခုရှိမှမမှန်မကန်ထွက်ဆိုမှုစွဲချက်နှစ်ခုနဲ့စင်ကာပူအတိုက်ခံခေါင်းဆောင်နဲ့သူ့ရဲ့ပါတီဝင်တဦးကိုစွဲချက်တင်လိုက်ကြောင်းမတ်လ19ရက်အင်္ဂါနေ့မှာအစိုးရရှေ့နေတွေကပြောပါရယ်။အလို့သမားပါတီခေါင်းဆောင်ပရီတန်ဆင်းဟာ2021ခုနှစ်ဒီဇင်ဘာလကကော်မတီရှေ့မောက်မှာမမှန်မကန်ထွက်ဆိုမှုနှစ်ကြိမ်ပြုလုပ်ခဲ့ကြောင်းပြစ်မှုထင်ရှားစီရင်ခံရပါက၃နှစ်ထက်မပိုတဲ့ထောင်ဒဏ်နဲ့ငွေဒဏ်ချမှတ်ခံရနိုင်ပါတယ်။သူဟာကော်မတီကစစ်ဆေးနေစဉ်အတွင်းမမှန်ကန်တဲ့အဖြေတွေကိုလိမ်လည်ထွက်ဆိုမှုနဲ့တရားစွဲဆိုခံရတာဖြစ်ကြောင်းရဲနဲ့ပူးတွဲထုတ်ပြန်ချက်မှာဖော်ပြထားပါတယ်။
Riden Senga, Tuma Apje Mishijao, Enganiga Social Media Ma Pyoja Gebi, Lame Yongjengo, Mila Seyani Ma Chen So Tajao, Padi Pyogwenya Duga Pyowari, Diaye Lungan Zenu Pisone Chintiao, Jeno Yen Lodo Tawenene, Yoro Kongsi Tawenego, Selet Tansang Tama Balo, Senga, Instagram Ma Jita Gebari. ရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့2024ခုနှစ်မတ်လ24ရက်နေ့အချမ်းအမှတ်52ကိုဒီကနေ့မတ်လ24ရက်နေ့မနက်ပိုင်းမှာမေလန်တရန်ချခဲ့ရမှာဝယ်ယူသူမရှိဘဲလေးလံပွဲပြီးဆုံးသွားကြောင်းလေးလံပွဲအနီးရောက်ရှိနေတဲ့သတင်းရင်းမြစ်တအုပ်ကပြောပါရယ်သူကဝယ်မဲ့သူမရှိနဲ့အဆုံးသက်သွားတယ်ဝယ်မဲ့သူရှိလားဆိုပြီးတော့သုံးချိန်မေးပြီးတော့မရှိဘူးဆိုပြီးပြီးသွားတယ်လို့ပြောပါရယ် ချမ်းမန့်54နှစ်အင်ကိုအမွေဆိုင်ဖြစ်သူဦးအောင်ဆန်းကချမ်းဝင်းတစ်ခုလုံးကိုရောင်းချပြီးရရှိရငွေကိုတဝက်ခွဲယူမဲ့အယူခံတင်သွင်းမှုကို2018ခုနှစ်မှာတကြိမ်2019ခုနှစ်မှာတကြိမ်တင်သွင်းခဲ့ရမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်း2021ဩဂုတ်လ22ရက်နေ့မှာပြည်ထောင်စုတရားလွှတ်တော်ချုပ်ကခွင့်ပြုခဲ့တာဖြစ်ပါတယ် ပြန်စုလွှတ်တော်ချုပ်ကဥအောင်ဆောင်ရဲ့တောင်းဆိုချက်ကိုခွင့်ပြုပြီးတဲ့နောက်2024ခုနှစ်ဇန်နဝါရီလ23ရက်နေ့မှာနေအိမ်တမိုးကို7သိန်းပေါင်း3,300ငါးတောင်းတောင်းရ3,000ဘီလီယံနဲ့လေးလံပြဖို့ကမာငွေခရိုင်တရားရုံးကခွင့်ပြုခဲ့တာဖြစ်ပါတယ် ဗီယက်နမ်ကမှာစိုက်ပျိုးမြင့်များအတွင်စားငံရေးဝင်ရောက်မှုကြောင့်နှစ်စဉ်သေးနှံဆုံးရှုံးမှုအမေရိကန်ဒေါ်လာ3ဘီလီယံနီးပါးကျွန်တွေ့နေရကြောင်းနိုင်ငံပိုင်မီဒီယာကမတ်လ6ရက်နေ့တနင်္ဂနွေနေ့ကပြောကြားလိုက်ပါတယ်ဒီလိုဆုံးရှုံးမှုကလူသန်းပေါင်းများစွာအတွက်စားနပ်ရိက္ခာနဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေဖန်တီးပေးရမှာဗီယက်နမ်ရဲ့စပကြီးအဖြစ်လူသိများတဲ့မဲကောင်မြေဝကျွန်
de lamu, mokamu, di edajane, atabang jiju neba genuja, pumu pientan labare. Then a social muha, nizen dollar, nedadama kuli billion tishirelo, nangamai media, VN Express ka, tabawa bawajin ye ya wenjitana laoshi, ye yem ye tudidana tanama, a siyankaza ategu kuka popiage bari. သူတွေကနောက်ပြည့်ကျက်အရအစိုးရဒေသရဲ့ထိခိုက်မှုအများဆုံးအစိပ်ပိုင်းတစ်ခုအဖြစ်တောင်ဘက်အကြဆုံးကာမော်ပြည်နယ်မှာခမန်းကြီးအမေရိကန်ဒေါ်လာ6,600ငါးသန်းဆုံးရှုံးနိုင်တယ်လို့သိရှိရပါတယ်။ဆိုးမျိုးကိုပလင်ကင်ရောက်နေချိန်မြောက်ကိုရီးယားကပဲ့ထိန်တုံးကြီးပြစ်လွတ်တဲ့တရဲမှာကိုနွေးမောင်ရဲ့ဆက်လက်တင်ဆက်မှုကိုကြည့်ရအောင်ပါရှင်။ တောင်ကိုရီးယားနိုင်ငံကိုဆွေးနွေးပွဲတက်ရောက်ဖို့အမေရိကန်နိုင်ငံရဲ့ဝန်ကြီးအန်တိုနီဘလင်ကင်ရောက်ရှိနေချိန်မှာမတ်လ၁၈ရက်တနင်္လာနေ့ကတာရိုပြစ်ပဲ့ထိန်တုံးကြီးအများပြားပြစ်လွတ်ခဲ့တဲ့မြောက်ကိုရီးယားရဲ့လှုပ်ရက်ပေါ်အာယုံဆိုင်မှုရအောင်လှုပ်ဆောင်မှုအဖြစ်အကဲခတ်တွေကဆိုပါတယ်။ နျူကလီးယားလက်နက်ပိုင်ဆိုင်တဲ့မြောက်ကိုရီးယားရဲ့ချင်းချောက်မှုတွေကိုတံပြန်ဖို့မဟာမိတ်တွေကြားဆွေးနွေးမှုတွေလွှမ်းမိုးထားဖို့ရှိတဲ့အစည်းအဝေးရဲ့ဘေးဘက်အဖြစ်တောင်ကိုရီးယားနိုင်ငံရဲ့ဝန်ကြီးနဲ့လည်းတွေ့ဆုံခဲ့ပါတယ်။ဝါရှင်တန်ရဲ့ဆိုလိုရဲ့နှစ်စဉ်ကျင်းပမြေဆေးရေးလေ့ကျင့်မှုပြီးဆုံးတဲ့သတင်းဘက်ကမိုင်းကစပြီးမြောက်ကိုရီးယားဟာတိုက်ရိုက်ပစ်ခတ်လေ
Chalady, Wimia Tabi, a swango, a ten eta, shinny de lo, so pudre si uzijo yonga, Jojanga bari. Now, some the name of Nine, Sikau Sine, ASEAN Sasayi, Domi Lari Abo, ABA Shah, so in it, Ringo, Tensapi Mama, a bee songo, Koya Ying up, Tensapi Tamaba. ASEAN Nine, Yama Sikau Sine, Sasayi, Domi Lari Abo, so in me down, ASEAN Luquin, Lotto, Mamia Pue, ABHR ga, Jinja Tobian, Josu Libare. ASEAN Siwe Rima, Yama Sikau Si Kozele, Tayaquin Yalabi. Sikonsine ASEAN ja sasan yee dwe do la ni de apo so yei mi chang mashla 19 yak ga pyo cha lai da phit par de din ne atwa ASEAN alae cha okkatha tawin yu tha de lao nai ngan ha sikonsi ko zale ko ASEAN zapwe wai ma ne ya pe la ni bi da ha sikonsi ko taya win mu pe ya yauk ni de lo so tha par de sasan yee dwe do myin la ni da ha taya ma win sikonsi ko taya win phit la aw lou saung pe ya yauk de lo ABHR ဖွဲ့ကကြေညာချက်မှာပြောကြားထားပါတယ်။
စစ်ကောင်စီကပြည်သူတွေအပေါ်စိုးရိမ်ဖွယ်ကောင်းလောက်တဲ့အထိလူခွင့်ရေချိုးဖောက်မှုတွေကျွလွန်နေတဲ့ဆိုတော့ဘလို့မှငြင်းလို့မရတဲ့တက်တဲ့အထောက်အထားတွေရှိနေပါလျက်နဲ့အာဆီယံဟာထိတွေ့ဆက်ဆံမှုတွေကိုဆက်လက်လှုပ်ဆောင်နေကြောင်း ပြောင်မြောက်စွာခုခံတွန်းလှန်နေကြတဲ့မြန်မာပြည်သူတွေကိုပါရိုက်လိုက်တဲ့လှုပ်ရဖြစ်တယ်လို့သူကဆိုပါတယ်။အာဆီယံဟာအာဏာသိမ်းစစ်တပ်ကိုအရေးယူတဲ့အနေနဲ့အဆင့်မြင့်အစည်းအဝေးတွေမှာစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အပါအဝင်ထိတ်တန့်အရာရှိတွေမတက်ရောက်ဖို့2027ခုနှစ်အောက်တိုဘာလကတည်းကပြိပင်ထားတာပါ။အာဆီယံရဲ့ဆုံးဖြတ်ချက်ကိုလက်မှတ်ခံတဲ့စစ်ကောင်စီကအစောပိုင
အာဆီယံနိုင်ငံသားရေးဝင်ကြီးများအစည်းအဝေးကိုရောအာဆီယံနိုင်ငံသားရေးဝင်ကြီးများအစည်းအဝေးကိုပါစစ်ကောင်စီဘက်ကကိုယ်စားလှယ်တချို့ဆင်လုတ်ခဲ့ပါတယ်။တချိန်တည်းမှာပဲမြန်မာပြည်ပခအတွက်ထိုင်းနိုင်ငံကဥဆောင်လုပ်ကင်ပေးဖို့အာဆီယံကတာဝန်ပေးထားခြင်းမရှိတဲ့အတွက်မြန်မာငြိမ်းချမ်းရေးဆွေးနွေးပွဲတွေကိုထိုင်းနိုင်ငံကဥဆောင်ကျင်းပသွားမယ်လို့မကြသေးခင်ကထိုင်းမဂဇင်းရဲ့ပြုလုပ်တ
ှဖော်ပြထားပါတယ်စစ်ကောင်စီကိုပြင်းပြင်းထန်ထန်ကန့်ကွက်ခဲ့တဲ့အင်ဒိုနီးရှားမလေးရှားအနေနဲ့အာဆီယံမှာသူတို့ရထားတဲ့အာဏာကိုအသုံးချဖို့လိုပြီးမြန်မာစစ်တပ်နဲ့ဆက်ဆံတာတွေရပ်အောင်လုပ်ဖို့နဲ့ကျူးလွန်ထားတဲ့ရာဇဝတ်မှုတွေအတွက်မြန်မာစစ်တပ်ကတာဝန်ခံလာအောင်လုပ်ဖို့ APHR ကတောင်းဆိုထားပါတယ်ပြီးခဲ့တဲ့မတ်လ15ရက်နေ့ကလည်းအာဆီယံအတွင်းမှုချုပ်ရုံးမှကျင်းပခဲ့တဲ့အာဆီယံအမြဲတမ်းကိုယ်စားလှယ်များကော်မတီနဲ့ကုလသမဂ္ဂတို့တွဲဆုံပွဲကိုအာဆီယံအမြဲတမ်းကိုယ်စားလှယ်များကော်မတီအဖွဲ့ဝင်များကုလသမဂ္ဂဘက်မှကိုယ်စားလှယ်များနဲ့အတူစစ်ကောင်စီရဲ့အာဆီယံဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ဥအောင်မျိုးမြင့်လဲတက်ရောက်ခဲ့တယ်လို့သိရပါတယ်မြစီမနျူးစ်အဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်